Justice League Watchtower ကိုပြန်ရောက်လာတဲ့ Robin ကသူ့ရဲ့အဖွဲ့သားတွေကို Batman လုပ်ခဲ့တဲ့အကြောင်းစုံကိုပြလိုက်ပါတယ်။ Cyborg ကလည်း Manhunter ဟော်ကဲရောင်ဆောင်လာတာဆိုရင်ရှီရာစစ်ကဘယ်မှာလဲလို့မေးပါတယ်။ Flash က Batman အတွက်ဆိုရင်တော့တော်တော်လေးယူးကြောင်နိုင်တဲ့အလုပ်ကိုလုပ်လို့မယုံကြည်နိုင်ဖြစ်နေပေမဲ့ Damian ကတော့သူကအဲ့လိုလုပ်မဲ့လူပဲ။ခင်ဗျားတို့ကျုပ်ဖေအကြောင်းကိုကျုပ်လုံးမသိပါဘူး။ကျွန်တော်လည်းတည်တည်ကြမသိပေမဲ့ဒီကိစ္စကဘလောက်ကြီးသူကလုပ်မှာပဲ။ Justice League တစ်ဖွဲ့လုံးရဲ့အားနည်းချက်အားသာချက်တွေပဲမဟုတ်ပဲခင်ဗျားတို့ရဲ့နောက်ကြောင်းခင်ဗျားတို့ရဲ့မိသားစုအချက်လက်တွေကအစ file လိုက်ရှိတာကိုမြင်မှုတယ်လိုအပ်လာရင်သူကသူ့ကိုယ်သူကာဝယ်ဖို့အတွက်ဒါတွေကိုထုံသုံးလိမ့်မယ် Lex ကလည်း Raven Green Lantern နဲ့ Shazam တို့ကိုတကူတည်းလှုပ်ရှားနေတဲ့လူတွေကိုပြန်ခေါ်ခိုင်းလိုက်ပြီးဒီယာတွေကိုကာဝယ်ဖို့အတွက်အစီအစဉ်တစ်ခုဆွဲခိုင်းလိုက်ပါတယ် Superman ကတော့သူကငါတို့ကိုချက်ချင်းသုံးပြန်စေချင်တာငါတို့လို့သမျှကိုခန်းစစ်တပုံမျိုးပဲသွားစေချင်တာသိဉာဏ်ကျွဲပြီးကိုယုံကြည်မှုရှိတဲ့လူတစ်ယောက်အနေနဲ့ဘာပဲဖြစ်လာအစင်းသေးဖြစ်အောင်သူပြင်ဆင်လာမှာပဲဒီတစ်ခါတော့အဲ့လိုမဖြစ်စေရဘူး Cyborg တစ်ကမ္ဘာလုံးကအရေးပေါ်အခြေအနေထုတ်လုပ်တဲ့စနစ်ကိုဖွင့်လိုက်ဆိုပြီးကမ္ဘာပေါ်မှာရှိတဲ့ Secret 9ပေါ်မှာနေရာယူလိုက်ပါတယ် Batman ဆိုတဲ့လူဆန်းကောင်တစ်ယောက်ကပြည်သူလူထုရဲ့သူရဲကောင်းဖြစ်တဲ့ဟော်ကဲကိုပြန်ပြီးဆွဲသားကြောင်းနဲ့သူတို့စီကသတင်းနိုင်ဖို့အတွက်လဲဂျိုသားတစ်ကောင်ကိုဟော်ကဲအောင်ဆောင်ခိုင်းလာပြီးသူတို့စီကိုလွတ်ထားခဲ့ကြောင်းပြောပါတယ်တရှိုးကကျွန်တော်တို့နဲ့တူတူရှိနေတာတစ်ပတ်လောက်ရှိနေခဲ့ပြီဟော်ကဲကတနေရာမှာဖမ်းချုပ်ခံထားရပြီးတော့ကျွန်တော်တို့လာကဲမှာကိုမျှော်နေပေမဲ့ကျွန်တော်တို့ကတော့ကိုယ့်ရဲ့မိတ်ဆွေပြောင်းနေတာကိုတော့သတိမထားမိခဲ့ဘူး Batman ကသူလိုချင်တာရဖို့အတွက်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုဖမ်းခေါ်သွားခဲ့တာအဲ့ကိစ္စနဲ့ပတ်သက်ပြီးတိမခံနိုင်တော့ဘူးအဲ့ဒါကြောင့်သူပိုင်ဆိုင်တဲ့အရာတစ်ခုကိုပြန်ယူမှာပါလူတိမခံတဲ့နာမည်အမှန်ကိုဒီနေ့အားလုံးသိအောင်ကျွန်တော်ချပြမယ် Superman က Batman ရဲ့နာမည်အမှန်ကိုပြောပြဖို့လုပ်နေတဲ့အချိန်မှာပဲအချင်းမဟုတ်တဲ့ဆရာဘက်ကလည်းသူ့နာမည်အမှန်မပြောပြခင် Protocol Icarus လို့ခေါ်တဲ့ခလုတ်ကိုဖွင့်လိုက်ပြီး Superman တို့ရဲ့အာကာသယဉ်ကျေးကိုဟောပြလိုက်ပါတယ် Batman ကြောင့် Screen အားလုံးပိတ်သွားပြီး Justice League Watchtower ကပါမတည်မငြိမ်ဖြစ်လာပြီးတော့အောက်ဆီဂျင်တွေပါနဲလာတာကြောင့်ကမ္ဘာမြေပေါ်ကိုအရေးပေါ်ဆင်းရမယ့်အခြေအနေကိုရောက်သွားပါတယ် Lex ကတော့အောက်ဆီဂျင်မပြတ်လက်ခင်မှာရင်းကိုကမ္ဘာမြေပေါ်ပြန်ချဖို့အတွက် Wonder Woman နဲ့ Superman ကိုပြောပေမဲ့ Superman ကတော့ Batman ကသူ့နာမည်အမှန်ကိုလူသိမှာဆိုလို့ငါတို့ကိုလှုပ်ချော်အောင်လုပ်ခိုင်းလိုက်တာအဲ့ဒါမှသူအစီအစဉ်အမြန်တစ်ခုဆွဲလို့ရမှာလေငါတို့ကအဲ့လိုဖြစ်ခွင့်ပေးလို့မရဘူးသူဘယ်သူလဲဆိုတာကမ္ဘာပေါ်ကလူတွေသိသွားအောင်ချပြရမယ် Watchtower ကမိပြတ်သွားလို့ဆက်သွယ်ရေးစနစ်တွေအလုံးမလို့တော့ကြောင်းပြောတော့တက်ရှိကွန်ပျူတာနဲ့ကမ္ဘာညံကောင်းဆုံးလူသားတို့ရှိနေတာတော့ keyboard fighter လုပ်ပြီး line မော်တင်ဖို့ခတ်နေတာလားလို့ Robin ကမေးလိုက်ပါတယ်အဲ့နောက်မှာ Superman က Blue Man မပါတဲ့သူ့ရဲ့ official account ကနေ Batman က Bruce Wayne ဖြစ်ကြောင်းကို line မော်တင်ပေးလိုက်ပါတယ်ကမ္ဘာတဝန်းကလူတွေကလည်း Batman ဘယ်သူလဲဆိုတာသိလိုက်ရတော့အံ့ဩကုန်ကြပြီး Superman နဲ့ Wonder Woman ကတော့ Watchtower ကိုအောက်ဆီဂျင်မပြတ်ခင်အချိန်မီကမ္ဘာပေါ်ကိုချပေးနိုင်ခဲ့ပါတယ် Wayne အင်ဒိုရဲ့အနီးနားတစ်ဝိုက်မှာတော့သတင်းရိုက်ကူးရေးသမားတွေအများရောက်ရှိနေပြီဖြစ်ကြောင်း Alfred ကလာပြောပါတယ် Batman ကတော့ဒီလိုကိစ္စတွေဖြစ်ပေါ်လာရလို့ Alfred ကိုတောင်းပန်ပေမဲ့ Alfred ကတော့ကျွန်တော်ကအရွယ်ရောက်ပြီးသားလူတစ်ယောက်ပါသခင် Bruce ပြီးတော့ကျွန်တော်ကငတုံးတစ်ယောက်လည်းမဟုတ်ဘူးလိုရက်မျိုးရောက်လာလိမ့်မယ်လို့ကျွန်တော်တွေးမိပြီးသားဖြစ်လာနိုင်ခြေရှိတဲ့ကိစ္စတိုင်းအတွက်ဆရာစဉ်းစားပြီးသားဆိုတာသိကြပါတယ်ဘာပဲဖြစ်ဖြစ် Wayne စက်မှုလုပ်ငန်းကတော့စိတ်ချလို့ရပြီယုံကြည်မှုရန်ပုံငွေနဲ့ပရဟိတလုပ်ငန်းတွေကလည်းအကောက်အွယ်ရှိပြီးသားလို့ပြောရင်းဆိုရင်းနဲ့ Bruce လက်တဲကိုဆိုင်ရတရပေးလိုက်ပါတယ် Bruce ကဘာလဲမေးတော့အိမ်ကနေထွက်ခွာခဲ့ရင်အရေးကြီးယူသွားရမယ့်ပစ္စည်းတွေကိုစရင်ပြုစုထားတဲ့ဆိုင်ရပါဆရာအမေရဲ့ပလဲလုံးတွေဆရာအဖေရဲ့စေယုံသုံးနှက်ချက်ရဲ့ပြီးတော့ကောင်လေးတွေရဲ့ဓပုံတွေရဲ့ပါ Bruce က Alfred ကိုကျေးဇူးတင်ကြောင်းပြောပြီးပြဿနာတွေပေါ်လာပြီးမို့ကျွန်တော်အနာမှာမနေသင့်တော့ကြောင်းပြောပါတယ်စစတရားကိုကင်ဆွဲထားတဲ့ Alfred ဆိုတဲ့သူကတော့ဆရာကိုကျွန်တော်တယောက်တည်းမထားခဲ့နိုင်ပါဘူးဆရာယူသွားမဲ့စရင်တွေရဲ့ထိတ်ဆုံးမှာကျွန်တော်နာမည်လို့ပြောပြီးသူ့ရဲ့သစ္စာရှိမှုကိုပြသခဲ့ပါတယ်လက်ရှိအချိန်ကနေ9မိနစ်အကြာမှာဒိုင်ယာနာတယောက်ကဘာရဲ့ကြောင့်မှမသိသူ့ကိုမီးရှို့ပေးဖို့အတွက်ကလပ်ကိုတောင်းဆိုနေပါတယ် Superman ကလည်းသူ့ရဲ့ Heat Vision ကိုသုံးပြီးတော့ပျော်ကြီးမိမြိုက်ပေးလိုက်ပါတယ်လက်ရှိအချိန်မှာတော့ Superman Wonder Woman နဲ့ Green Lantern တို့ကဝဟင်ကနေပြန်နေပြီး Flash ကလည်းအပြေးလေး Batman နဲ့တွေ့ဖို့လာနေပါတယ်ရေတကွန်တစ်ခုနာရောက်တော့ဒိုင်ယာနာကသူငါတို့ကိုမျောနေလိမ့်မယ်လို့ထင်တယ်သူ့နာမည်ကိုအကုန်လုံးကိုချပြလိုက်တော့သူပြောနေမှာမဟုတ်ဘူးလို့ပြောတော့ Green Lantern ကလည်းသူကဘယ်တော့မှမပြောခဲ့ဘူးကြောင်းပြောပါတယ်ရေတကွန်နာရောက်တော့ဘယ်နေရာကတကားခောက်ရမှမသိဖြစ်နေတဲ့အချိန်မှာ Batman ကရောက်လာပါတယ် Bruce ကသူ့ရဲ့နာမည်အမှန်ကိုချပြပြီးသူ့ရဲ့ဘဝကိုဖျက်ဆီးခဲ့တဲ့ကောင်တွေကိုအခဲမကြီးဖြစ်နေပြီးတော့ဟော်ကဲကိုလည်းသူမဖမ်းတာကြောင်းပြောပါတယ်လင်နာယူမကတော့သူတို့ကို Martian Manhunter နဲ့လဲစားထားတယ်ဆိုတဲ့အကြောင်းတီးပြီးသားလို့ပြောနေတဲ့အချိန် Watchtower ကိုဟော်ကဲပြန်ရောက်လာပြီးဖြစ်ကြောင်း Cyborg ကလမ်းအသိပေးပါတယ် Lex ကလည်း Martian မျိုးစိတ်တွေကမီးကြောက်မှန်းသိလို့မီးနဲ့ဖျဲချောက်ပေမဲ့ Shira ကတော့မီးကိုလက်နဲ့ငင်းပြပြီးသူကဟော်ကဲဖြစ်ကြောင်းကိုအသိပြုလိုက်ပါတယ် Flash ကဟော်ကဲလည်းပြန်ရောက်နေပြီမို့ငါတို့ပြန်အောင်လို့ပြောပေမဲ့စောက်စီယာမကြီးကတော့ငါတို့မသွားသေးဘူးဒါရှင့်ကိုနောက်ဆုံးသတိပေးတာပဲ Bruce ငါတို့ကကဘာကြီးအတွက်အကောင်းဆုံးဆိုတဲ့ကိစ္စကိုလုပ်ပေးနေတာကိုနင်လက်မခံနိုင်တော့အောင်အတကြီးတယ်ဆိုတာငါလက်ခံတယ်ဒါပေမဲ့နင်ကိုယ်တိုင်ဖြစ်စေနင်အဖွဲ့တွေကလူတွေကဖြစ်စေငါတို့ကိုထပ်ဆက်ကျင်လာရင်တော့အင်အားသုံးပြင်ရှင်းရလိမ့်မယ်ပိုတမင်းကိုစားပြီးဘသူမှဂယူမဆိုင်တဲ့ Bruce ကတော့လက်ထွက်သွားဖို့လို့ Barry ကရှေ့ကဝင်ထားလိုက်ပြီးငါတို့စကားပြောဖို့လိုအပ်ကြောင်းပြောပါတယ် Batman ကတော့ငါမလုံနိုင်ဘူးဆိုပြီးလေပေါ်ပြန်တက်သွားပါတယ်အဲ့တော့မှ Justice League အဖွဲ့သားတွေလည်းသူတို့ကို Martian Manhunter က Batman ရောင်ဆောင်ထားမှန်းသိပြီးနောက်ကနေလိုက်အမဲဖြတ်ပါတယ် Manhunter ကလွယ်ကူကူပဲတိမ်နှန်းကိုဝင်ပြီးတော့ကိုရောင်ဖြောက်လိုက်တော့အာယုံနဲ့တော့ကန်စားလို့မရတဲ့ပုံမျိုးပုံလွယ်လုံနိုင်တဲ့သူကို Green Lantern ကသူ့ရဲ့လက်စွပ်အစွမ်းနဲ့ရှာဖို့လုပ်တော့ Manhunter ရဲ့ကိုပြောက်ထိုးချက်နဲ့တင်အောက်ကိုပြုတ်ကျသွားပါတယ် Diana ကပြုတ်ကျသွားတဲ့ Green Lantern ကိုကင်နေတော့ Superman ရဲ့အနာကို Manhunter ရောက်လာပြီး Batman ကဂူထဲကဆွတ်သွားပြီး
ဖြစ်ကြောင်းပြောပါတယ်စူပါမန်ကလည်းဘာလို့သူ့ကိုစမ်းကျင်နေတဲ့သူနဲ့အလုပ်တူတူတွဲလုံးနေရတာလဲလို့မေးတော့မင်းရဲ့ဖြစ်လာနိုင်တဲ့ပုံစံကြောင့်လို့ပြောခဲ့ပါတယ်အဲ့နောက်စူပါမန်ကိုတခုခုကိုခန်းစားစီချင်စီကြောင်းပြောပြီးအရှင်မျိုးနယ်တွေရဲ့ဂျိုးပေါ်မှာဖြစ်ပျက်ခဲ့တဲ့အရာတစ်ခုစီကိုခေါ်သွားခဲ့ပါတယ်ဘိုက်မာရှန်တွေကသူတို့ရဲ့ mass ဂျိုးပေါ်ကိုအင်ဟာပြင်းနဲ့ကျူးကျော်ဝင်ရောက်လာပြီးမာရှန်မန်ဟန်တာရဲ့မိဘတွေကိုလည်းတက်ခဲ့ပါတယ်ကိုထပ်ဖို့တန်မာတဲ့သူတွေကကိုယ့်ကိုအကြောက်တရားနဲ့အုပ်ချုပ်တဲ့အခါဖြစ်ပေါ်လာတဲ့ခံစားချက်ကကိုညီမဲစီခဲ့ဆိုပြီးမင်းလည်းအခန်းစားချက်ကိုနားလည်မှာပါလို့ပြောပါတယ်စကားမဆုံးခင်မှာပဲမတော်လာရတဲ့လင်ကိုစနိုက်ကျော်တဲ့ထင်ပြီးဒိုင်ယာနာကဝင်ထိုးပါတယ်စတီလီတစ်ဖွဲ့လုံးမှာစူပါမန်ပြီးရင်အကျန်းဆုံးလို့သတ်မှတ်ခံထားရတဲ့မာရှန်မန်ဟန်တာကလည်းဂျိုသားနှစ်ယောက်ရှိတာတော့သူ့ကိုဘယ်တော့မှမယုံကြည်ခဲ့ကြောင်းပြောပြီးသူ့ရဲ့လုံးနိုင်ဆုံးကိုအထင်သေးခဲ့တဲ့ဒိုင်ယာနာရဲ့တာမာပါတဲ့ခန္ဓာကိုယ်ကိုဝင်ရောက်ပြီးစတင်ဖြစ်စီဖို့ကြိုးစားပါတယ်ဒိုင်ယာနာမင်းကအရင်လိုမဟုတ်ပဲပြောင်းလဲသွားပြီးမင်းမှာဒေါသနဲ့အမုန်းတရားတွေပဲရှိနေတယ်။ဒါမရှိရင်ဒီကဘာကြီးကပိုကောင်းနေမှာဒါမျိုးဖြစ်အောင်ငါကူးလုပ်လဲလို့ရတယ်။နင်းအုံနောက်ကိုအောက်ဆီဂျင်မရောက်အောင်ငါဖြတ်တောက်လိုက်မယ်။ဒီဖြစ်စရာမရှိတော့လဲဒိုင်ယာနာလဲစူပါမန်ကိုသူ့ရဲ့ heat vision နဲ့မီးရှို့ခိုင်းလိုက်ပြီးစူပါမန်ရဲ့ heat vision ကမီးတန်းကိုမခံနိုင်တဲ့မာရှန်မန်ဟန်တာတစ်ဖြစ်လဲဂျွန်ဂျွန်းစ်ကတည်ဆုံခဲ့ရပါတယ်။ဘတ်မန်ကတော့သူ့ရဲ့မိတ်ဆွေရဲ့ပေးဆပ်မှုကိုစိတ်မကောင်းစွာကြည့်နေရုံမှတပါကူညီနိုင်ခဲ့ခြင်းမရှိပါဘူး။လွန်ခဲ့တဲ့6နှစ်မက်ထရိုပိုလစ်မြို့ရဲ့အပြင် EV ချန်ရဲ့မဆောက်တဲ့တောင်ကုန်တစ်လျှောက်မှာ12နှစ်အရွယ်ကောင်းလေးတစ်ယောက်ကစပိန်ကိုအရှိန်နဲ့စီးနေပါတယ်။လူမိုက်တဲ့လောက်ရမှန်ရိတ်စားမိပေမဲ့ကြောက်တုံးတုံးနဲ့တိုက်မိပြီးလူရောစပိန်မှာလီပေါ်ဝဲသွားပါတယ်။စပိန်ရဲ့အရှိန်ကိုမထိန်နိုင်တဲ့ကောင်းလေးလဲသူ့မျက်နှာနဲ့မြေကြီးကိုမိတ်ဆက်လိုက်ရပါတယ်။အဲ့အချိန်မှာပဲ excuse me ဆိုတဲ့အတန်းနဲ့အတူ man of the ဖြစ်တဲ့စူပါမန်ကရောက်လာပြီးမင်းစင်ပြေးရလားအဲ့လိုပြောကြသွားတာကစကားပြောနိုင်စွမ်းကိုတော့မထိခိုက်သွားဘူးမလားဆိုပြီးကောင်းလေးရဲ့စပိန်ကိုပြင်ပြဖို့လုပ်ပါတယ်။ငကိုတွေကမှကြောက်တုံးနဲ့တိုက်မိလို့ခွေလိန်သွားတာကိုသူ့အာကြီးနဲ့ဆွဲဖျက်လိုက်လို့ပိုဆိုးကုန်ပါတယ်။ပိုးပြစ်ကိုတီးတဲ့စူပါမန်လဲကောင်းလေးကိုအိမ်ပြန်လိုက်ဖို့ပြင်မယ်ဆိုပြီးတော့ဝေဟင်ပေါ်ကနေကောင်းလေးရဲ့လက်ကိုဆွဲပြီးပြန်တက်သွားပါတယ်။မက်ထရိုပိုလစ်မြို့ကိုလူတွေကမနေ့ကရဲ့မြို့တော်လို့ခေါ်ကြပြီးကမ္ဘာပေါ်မှာရှိတဲ့မြို့အများစုမှာဒီလိုမျိုးကောင်းကင်ကိုမောကြည့်တဲ့လူအများစုကလူစိတ်သမားတွေဖြစ်ကြောင်းပြောပါတယ်။ကလပ်ကကောင်းလေးရဲ့စပိန်ကိုအခြေအနေပိုဆိုးမိအောင်လုပ်ခဲ့မိလို့လက်ပြမလုံးဖြစ်နေပေမဲ့ကောင်းလေးကတော့လူတိုင်းကအမားနဲ့မကင်းကြောင်းပြန်တရားဟောပါတယ်။မြေပြင်မှာပြန်ရောက်တော့ James ကနောက်တစ်ချိန်ထပ်ပြန်ညင်ကြောင်းပြောတော့နားတစ်ဝိုက်ကိုလိုက်ပို့ပေးပါတယ်။ James ကအမေနဲ့နေတာဖြစ်ပြီးခုလည်းအမေကလုံးဝနောက်ကျအောင်မှန်ကြောင်းပြောပြီးတော့ကလပ်ကို sandwich သားဖို့ခေါ်ပါတယ်။ကလပ်ကသူ့သွားရတော့မှန်အကြောင်းပြောတော့ဇိုမီငမန်းကြီးတွေနဲ့ချဖို့လာလို့မေးပါတယ်။စူပါမန်ကတော့အဲ့လိုစိတ်လှုပ်ရှားစရာကိစ္စတွေမဟုတ်ကြောင်းပြောတော့ James နဲ့ကျေးဇူးတင်ကြောင်းပြောပါတယ်။လမ်းကြားတစ်နေရာမှာတော့အများနှစ်ကောင်ကအများတိုက်ဖို့လုပ်နေတဲ့အချိန်ကလပ်ရောက်လာပြီးမင်းတို့ရဲ့တနက်ထဲမှာကြည်မရှိတာငါသိတယ်။မျက်နှာဖုံးတွေကိုချုပ်ပြီးပိုကောင်းတဲ့လူဖြစ်အောင်နေဆိုပြီးဆုံးမလိုက်ပါတယ်။ဒိမ်မာရေးချရှိတဲ့ဓမြနှစ်ကောင်ကလည်းစူပါမန်ပြောတာကိုနားထောင်ပြီးထွက်သွားခဲ့ပါတယ်။ James ရဲ့အမေကပြန်ရောက်လာပြီးတော့အိမ်ထဲဝင်လာတဲ့စပိန်ကိုကြည့်ပြီး James ကိုစူပါတယ်။ James ကသူကကြော်တုံးတုံးကိုတိုက်ပြီးလဲကျသွားလို့စူပါမန်ဦးလေးကြီးကကူညီဖို့ကြိုးစားပေမဲ့ပိုဆိုးသွားတာဖြစ်ကြောင်းပြောပါတယ်။ James ရဲ့အမေကလည်း James ပြောတာတွေကိုတခုမှနားမလည်နိုင်ဖြစ်နေပါတယ်။ဖတ်မှာလည်းကလပ်ကသူကြည့်ရတဲ့ Louis စီကိုတော့တွေ့တော့ Louis ကသူ့မှာဖြစ်နေတဲ့ပြဿနာတွေကြောင့်အချိန်တင်းမရလို့တောင်းပန်လိုက်ပါတယ်။ကလပ်ကလည်းသူကကောင်းလေးတယောက်ရဲ့စပိန်ကိုပိုဆိုးမိအောင်လုပ်မိလို့သွားပြန်ပြင်ပေးရမယ့်အကြောင်းပြောပြီးနန်းလေးနဲ့နှုတ်ဆက်ခဲ့ပါတယ်။ James အမေကလည်း James ရဲ့အနေအထားတွေကိုစိတ်ထည့်ပေးရင်းနဲ့စူပါမန်ပြန်လိုက်ပို့ပေးတာကိုမယုံပဲအားသာပြီးခဲ့တဲ့ဘက်ကအမေလုပ်ပေးထားတဲ့ chocolate တွေကိုဇိုမီငမန်းတစ်ကောင်စားသွားတယ်လို့မပြောခဲ့ရင်ကူကိစ္စကိုယုံနိုင်ကြောင်းပြောပါတယ်။အဲ့အချိန်မှာပဲတကားဟောက်တန်ကြားလို့တဖွင့်လိုက်တဲ့ James ရဲ့အမေလည်းစူပါမန်ကိုမြင်ပြီးတော့ဆွန့်အားသွားခဲ့ပါတယ်။ကလပ်ကတော့ James ကတခုခုဆိုဘာလို့ဆွန့်အားတယ်လို့ဖြစ်သွားလဲဆိုတာနားလည်ခဲ့ပြီးဒီခါတော့အာမသုံးတော့ပဲနဲ့ဝါကိုသုံးပြီးစပင်းကိုပြင်ကြမယ်လို့ဆိုပါတယ်။လက်ရှိကာလမှာတော့အရာအလုံးကပြောင်းလဲသွားခဲ့ပြီးတစ်ချိန်ကလူတွေကိုအိတ်ခုံအားတွေပေးနိုင်တဲ့သူစပိန်ဘော်ကပြုတ်ကျသွားတဲ့ကလေးတယောက်ကိုကူညီဖို့အစဉ်သင့်ရှိနေတဲ့စူပါမန်ကိုလွှမ်းဆွနေပြီးဒေါသနဲ့မဟုတ်ပဲအရာအလုံးကိုစိတ်ရှည်အချိန်ပေးခဲ့တဲ့စူပါမန်နဲ့အတူမနက်ဖြန်ရဲ့မျိုးတော်တို့တင်စားခံရတဲ့မက်ထရိုပိုလစ်မြို့ကြီးကိုလည်းလွှမ်းဆွရင်းနဲ့ပဲ Injustice God Among Us Comic အပိုင်း30ကိုအဆုံးသတ်ထားပါတယ်။ Brother တို့က Marvel DC Comic တွေကိုကြိုက်တယ်ဆိုရင်ကျွန်တော်တို့ channel ကနေဗီဒီယိုလေးတွေကိုရချတင်ပေးသွားမှာမို့လို့ကျွန်တော်တို့ရဲ့ YouTube channel လေးကို like and subscribe လေးလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်။သဘောကျလို့အဆင်ပြေတယ်ဆိုရင်တော့နှစ်သက်ရ comment လေးမှန်းသွားပေးလို့ရပါတယ်